อาวาชินอัศสัมมีฉันนะมาชูซูบาเรลูจีเล่ใจเดคลีเล่ใจเดปามอวะตากะจอลีลุเปียมเนาะไทยနိုင်ငံမှာအရန်နာမည်ကြီးပါတယ်ဆိုင်းဒီမှာမှာစားလို့ရပါတယ်ပามอวะตากะจอลีပါပามอကတော့ကိုလူချင်းနဲ့အချက်ရည်အတွက်ကိုအသုံးပြုနိုင်ပါတယ်ဒီမှာကတော့ဒီမှာအိမ်မှာရှိတဲ့အချက်ရည်အတွက်အကုန်လုံးထုတ်ပြီးတော့သုံးခဲ့ပါတယ်ရှင်ဘေးနားလေးတွေကိုကျွန်မလှီးဖြတ်ထားခဲ့ပါတယ်ဆူဆူပေါင်း၈ချက်ရှင်ရှင်လေးလီ30နှစ်ပေါ့เนาะကျွန်မအဲ့ชิชะกูมาจม่า4ใบป้ายฉะไปตาบ่เนาะอะกูโหลမျိုးเลย4ใบป้ายฉะไล่คัดตีๆนี่ดิရှင်จม่าเราอะมาสุก็တော့တေယုတ်လူမျိုးတွေလှူစားလေးရှိရပုံစံမျိုးပါပြီးတော့จွတ်တမျိုးเนี่ยแน่ๆမိအဲ့ဒါကိုထောင်းနိုင်ရမှာဖြစ်ပါတယ်နောက်တစ်ခုကจ้าจม่าဝက်သားຕົုံးเนี่ยဝက်သားမຕົုံးညင်တဲ့လူကจက်သားຕົုံးနိုင်တယ်เนาะတချို့လူမျိုးတွေကဝက်သားစားလို့မရဘူးတချို့သူတွေကလည်းဝက်သားရှောင်တယ်ဒါမျိုးဆိုရင်จက်သားຕົုံးနိုင်တယ်အခုကจม่าထည့်လိုက်တာကငေုပ်ကောင်းမှုအဖြူပြီးတော့ဒါကပိုင်ငံများရဲ့အကြည့်ထဲတာဖြစ်ပါတယ်ငေယောကောင်းမုံကအမဲလဲရပါတယ်နော်ကိုအစင်ပြအောင်အသုံးပြုနိုင်ပါတယ်ပြီးတော့ကျသားမုံသုံးမုံဝက်သားမုံမှာခလေးတွေကိုလည်းလှုပ်ကျင်းနိုင်တယ်လို့လူကြီးတွေလည်းလှုပ်စားနိုင်ပါတယ်ရှင်ပြီးသွားတဲ့အခါမှာတော့ထောင်းထားသောအရာနှစ်ခုကိုကျွန်မထည့်လိုက်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မကတူတင်းကိုကြက်ဥထည့်တယ်ရှင်ဒီမှာစားရပါရင်မထည့်ဘူးကျွန်မပိုင်ငံများအကြည့်ပဲထည့်တယ်နော်ဒါအတေးပုံစံဖြစ်တဲ့အတွက်ပိုင်ငံများအကြည့်နဲ့ပဲလှုပ်သွားတာပါကြက်ဥတစ်လုံးထည့်ပြီးတော့ကျွန်မလက်နဲ့နေကြည့်မယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုနည်းနည်းလေးခက်ချွတ်ချွတ်လေးဖြစ်မဖြစ်ကိုအခုထည့်လိုက်တာကတော့ပြောင်းကုန်မို့ထမင်းစားစွန်းနဲ့တစွန်းစားပါနေလိုက်တဲ့အခါမှာကြက်ဥကလူနေသေးရပါဆိုတော့ကျွန်မကြက်ဥကအရင်သေးတယ်အဲ့ဒါကြောင့်မလို့ကျွန်မနောက်တစ်လုံးဖောက်ထည့်လိုက်တယ်ထည့်ပြီးတော့ထပ်ပြီးနေလိုက်တယ်အခုလိုမျိုးလေးဟိုခက်ဤခက်ဘလို့ခေါ်မှာခက်ပြပြပုံစံမျိုးလေးရလာဆိုရင်တော့ကျမကသူ့ကိုပေါင်မုံမှာအခုလိုမျိုးလေးပေါ့နော်ကတ်လိုက်ပါတယ်ရှင်လုံရင်းလုံနဲ့နည်းနည်းလူကလည်းမြင်မြင်လူကျင်တာနဲ့ပြက်ကလက်စိန်ပေါ့နော်အပေါ်ကတော့ဒါကကျမရဲ့ငေုပ်တီးလေးပါနော်ငေုပ်တီးကိုကျမကအထဲကအစိတ်တွေထုတ်ပြီးတော့အပြင်ကဟာကိုပဲအသုံးပြုတာဖြစ်ပါတယ်အခုဆိုရင်ကျမပေါင်မုံမှာကတ်လိုက်တယ်ပြီးတော့ငေုပ်တီးကတ်တယ်ပေါ့တချို့ဟာကြီးလည်းငေုပ်တီးကတ်တယ်တချို့ဟာကြီးလည်းငေုပ်တီးမကတ်ဘူးပေါ့နော်ခလေးရှိတယ်ဆိုတော့ငေုပ်တီးမကတ်နဲ့ပေါ့နော်ကဲခလေးမရှိတဲ့သူတော့မလူကြီးစားမဲ့သူဆိုရင်တော့ငေုပ်တီးကတ်ပေါ့ပထမဆုံးကြော်မယ်ဒီ point ကအရင်အရေးကြီးပါတယ်စီပူတဲ့ကိုသူ့ကိုမှောက်ထည့်ရပါတယ်နော်ဘာဖြစ်လို့အသားကိုကျွန်တော်အရင်ကြက်အောင်လောက်ရတာဖြစ်ပါတယ်ဟိုပက်လက်လှန်ပြီးမထည့်ရပါဘူးနော်မှောက်ထည့်ရပါတယ်ဒါသည့်အရေးကြီးပါတယ်ဒီမုတ်ကိုလုတ်တဲ့အခါမှာဒါသည့်တအားကိုအရေးကြီးပါတယ်မောက်ထည့်ပြီးတော့ကျမတို့9မိနစ်လောက်10မိနစ်လောက်ကြောရတယ်ရှင်။မိကအလေလက်နဲ့ကြောရပါတယ်။မပြင်းရပါဘူး။ပြင်းနေဆိုရင်အပြင်းအကျွတ်ပြီးတော့အတွင်းကမကျက်တာမျိုးဖြစ်တတ်ပါတယ်။ဒါကြောင့်မလို့မောက်ပြီးတော့ကြောတယ်။နောက်ပြီးတော့မိကိုခက်အေးနဲ့ပဲတွားရပါတယ်နော်။ဒီပါမုံဝတ်သားကကြောကထိုင်းနိုင်ငံမှာဆိုရင်တော့တရုတ်တန်းလူနေရာမျိုးမှာရတယ်။ပြီးတော့ကျမတို့ဘက်ချက်မှာဆိုဘန်ကပီ Happy Land အဲ့ဘက်မှာတရုတ်ဆိုင်ဒီဇိုင်းရှိရအဲ့မှာလည်းရတယ်။ပြီးတော့ကျမအိမ်မှာလည်းရတယ်ပေါ့ရှင်။ဘာလို့လဲဆိုတော့အိမ်မှာကြိုက်ကြတာ哦။ဒါကြောင့်မလို့ကျမလည်းလုပ်ပါတယ်နော်။အကယ်၍ကိုကငြုတ်တိမကြိုက်ဘူးဆိုရင်မထင်တချို့ကကြတော့အဲ့အပေါ်မှာနနမင်းကတ်တယ်။ငြုတ်တိမထင်ပဲနဲ့နနမင်းအရွက်ကလေးတရက်ကတ်ပြီးတော့ကြော်ရံမျိုးလေးကြီးလည်းရှိပါတယ်။ဒါကတော့မိမိစိတ်ကြိုက်ပါနော်။ကျမကတော့အထက်အောက်တေချာကြည့်လိုက်တာအောက်ကဝတ်သားကျက်ပြီလားကြည့်လိုက်တော့ခဏခဏတော့လန့်ကြည့်ရတာပေါ့နော်။ရောင်းမလေးနဲ့ကျက်ပြီဆိုရင်တော့အထက်အောက်လန့်ပြလိုက်တယ်။အဲ့လိုလန့်ပြလိုက်တယ်ဆိုရင်သူကဟိုပောင်းပုံသားလေးကခရဲရဲလေးဖြစ်သွားပါလိမ့်မယ်အခုလိုမျိုးလေးပေါ့နော်ခရဲရဲလေးဖြစ်သွားလိမ့်မယ်ပြီးတော့အထက်အောက်လှန်ပြီးသွားတာအချိန်ကြာကြီးမလုံရှင်2မိနစ်လောက်ဆိုရင်အောက်သားကလည်းကျက်ပြီးပြီးစီစစ်တစ်ဖက်ကဒီတ िश ူပေါက်တင်ပြီးတော့ကျမကစီစစ်ထားတာပေါ့နော်ဘာလို့လဲဆိုတော့ကျမကစီကြောက်တယ်စီများတယ်ဆိုရင်ကျမကဒီလေဗင်နာတာပါဖြစ်တတ်တယ်ဒါကြောင့်မလို့ကျမစီကိုအတက်နိုင်ဆိုအမြဲတမ်းရှော့စားတယ်ကျန်တဲ့မုတ်ကလေးတွေကိုလည်းကျွန်မအခုလိုမျိုးလေးတွေပဲမှောက်ပြီးတော့ဆက်ပြီးတော့ကြောက်ခဲ့ပါတယ်နော်ဒါတော့ဆိုရင်တော့အားလုံးလုတ်တတ်မယ်လို့ယူဆပါတယ်ဒါပေမဲ့လို့သူ့ကြီးပဲစားရင်ဆိုရင်ဒီပမ်မုတ်ဝတ်သားကက်ကြောက်ကဤတက်ပါတယ်ရှင်ဒါကြောင့်မလို့ပမ်မုတ်ဝတ်သားကက်ကြောက်ကြော်ပြီးသွားရင်သူ့အတွက်ကိုအချင်းကကျွန်မတို့မဖြစ်မနေလုတ်ပေးရပါတယ်ထိုင်းနိုင်ငံမှာဆိုရင်လည်းအဲ့အချင်းကရှိပါတယ်အဲ့ဒါကတော့တို့ကတခွားသီးနဲ့လုတ်တဲ့အချင်းဖြစ်ပါတယ်ရှင်ကျမအိမ်မှာကတော့တကြားအချိုစားပါတယ်အခုလိုအချင်းလုပ်တဲ့အချိန်မှာကျမတို့ကတကြားအချိုထည့်လို့ရှိပါတယ်ကဲတကြားမကြိုက်တဲ့လူကတကြားမစားတဲ့သူပေါ့နော်တကြားမစားတဲ့သူကတော့ကျမကအာစက်သမုတ်ဝတ်သမုတ်ကိုချိန်ချိန်ပေးပါတယ်ထည့်ပြီးသုံးဆောင်နိုင်ပါတယ်ကျမကတော့အများကြီးလည်းမထည့်ဘူးညတကြားလည်းခက်နေနေပါပဲတကြားကြောက်တယ်ရှင်ဖြစ်နိုင်တော့ကျမပြရည်စားပါတယ်နော်ပြီးတော့စက်သမုတ်လေးပဲနည်းနည်းလေးရောထည့်လိုက်ပါတယ်အကြမ်းတာကတော့စိတ်ကြပါမိမိရဲ့ဒီတခွားသီးစွတ်နီအနေများပုံမူတီဗီထည့်နိုင်ပါတယ်နောက်တစ်ခုကကျတော့စာ
มาพิมพ์มันเองเทียบอะไรสามีงูจะมาชาลกาอีเทียบอะไรสิชาลกาอียังยี่จีบจะมาก็อียังชินชินยี่ไม่ใจเด็ดด้วยจำมันหรอชาลกาอียังน่าสนเราไปเทเกเลยแต่แกเรื่องที่อุตส่าห์นี่มาส่วนเลยชาลกาอียังยี่ตัวชอบไรดาวยอบีรอดีตะคว้าจริงอ่ะตะคว้าชินเนี่ยมาตะคว้าที่เอเทกูยี่ดีก็ยี่แม่มีอะไรตัวยี่เนี่ยตุ่ตุ่มีสาจาแม่อะไรปะเนาะจะมาพักลิ้นเนี่ยไปสาจินเนี่ยด้วยจำมันหรอทีนี้ชีกูรอชอบเทเกเลยพี่รองเงียบดีเดี๋ยวดิอแม่เลี้ยงอะไรเส้นเลี้ยงกูซ่าจินตะละอี้ตัวกูญัดแท้ไหนมาเลยแกยมิมิก็โอ้หมาเลยป้ามิมิดิมาเลยมันแท้จริงส่วนเลยใส่ใจป่าสิจม้าเลยอศีบีเนี่ยอมังกูแท้เกจินဖြစ်ပါတယ်ပြီးတော့အာရပါရနေจม้าတော့လှတာပတ်တလီပွဲပြင်ခဲ့တာပေါ့ရှင်ဒီပကံများကြီးอ่ะအကြီးပဲအဲပကံများကြီးတဲ့ခလဲတက်တက်มาအချင်းแท้ပြီးတော့ဘီနာဟာလေးတွေแท้ပေါ့เนาะဒါကတော့စားဖို့တောက်ဖို့ဟိုကင်မရာတွေကိုလှပလေးတွေပွဲပြင်ခဲ့ခြင်းဖြစ်ပါတယ်ရှင်တလောက်ဆိုရင်တော့အလုံးလိုက်လုံစားနိုင်မလို့ယူဆပါတယ်စားကျင်စရာလေးပါအရာသာလေးကိုအိမ်မှာရှိတဲ့သူကိုမိခိုင်းပါမယ်ရှင်နည်းနည်းလေးမိကြည့်ပဲပါမမီဆပ်ပါอร่อยไหมมีพริกนะเดี๋ยวสปอนหยิบให้อร่อยไหมแชร์ไรอัตเองอ่ะสักก้อนหนึ่งอัตงาเสียอยู่คลีอัลโลฮามิโอลีใจเลยอันนั้นเป็นพริกนะละวันแชร์ไปจุ๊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 เนี่ยเนี่ยจุ๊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 เนี่ยเนี่ยจุ๊จุ๊จุ๊น้องสาจิบา thank you บาอร่อยมากอร่อยมากเลยแกยันซ่าก่อนหนึ่งซ่าแท้ซ่าก่อนเลยคุณดูมา